ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်နကွမ်းလုံကျေးရွာအုပ်စုမန်ကောင်ကျေးရွာတာဝန်ခံဖြစ်သူဦးမကူကိုအော်တိုဝါလာ19ရက်နေ့မနက်ပိုင်းကအမိမသိလက်နက်ကင်သူတဦးကတနက်နဲ့လာရောက်ပြစ်ခတ်ခဲ့တာကြောင့်သေဆုံးသွားခဲ့တယ်လို့သိရပါတယ်။တနက်တန်ရာရီနဲ့သေဆုံးသူမန်ကောင်ကျေးရွာတာဝန်ခံဦးမကူဟာအသက်60ရွယ်ရှိပြီးတနက်တန်ရာအများပြားနဲ့သေဆုံးခဲ့တာဖြစ်တယ်လို့သိရပါတယ်။အဆိုပါတနက်တန်ရာရီကြောင့်သေဆုံးသွားသူမန်ကောင်ကျေးရွာတာဝန်ခံဦးမကူကိုလာရှိုးမြို့ကိုတည်ဆောင်လာရာအော်တိုဘားလ15ရက်နေ့ညနေ4နာရီဝန်းကျင်လောက်မှာရောက်ရှိလာတယ်လို့သိရပါဗျ။တနက်နဲ့ပြစ်ခတ်ခံရမှုကြောင့်သေဆုံးသူဦးမကူဟာလာရှိုးမြို့ကိုတနင်္ဂနွေနေ့မှာဖျားကြောင်တက်ဖို့အမဲပြန်လာလေးရှိပြီးမန်ကောင်ကျေးရွာမှာစိုက်ပျိုးရေးလုပ်ကိုင်ကျေးရွာတာဝန်ခံအဖြစ်ဆောင်ရွက်နေသူတူဦးဖြစ်တယ်လို့သိရပါဗျ။